แฟทรีมาลุลุยาเนี่ยบางของแฟทรีมาลุ่มเองไซมาลุลุยาเนี่ยบางของไซมาลุ่มเองลุ่มอยู่มาตัวนักผู้จะมาเอาซิสเต็มอินสตาเลชันนี่ลุ่มเองโซลูชันเราจะมาเอาซีมิยูนิตายซิสเต็มลุ่มเขาเลยแล้วนักผู้ว่าจ้ารอโอ้แฟทรีมีชีวิตมาบีลุ่มนี่ทำมาบ่เนาะแฟทรีมีชีวิตแฟทรีมีชีวิตแต่แม่ไอ้แฟทรีมีชีวิตเนี่ยด้วยจ้าหมดลุ่มดีไซเทมาเวกงลุงซาซาใหญ่ๆเพชรตาดอกตาเนี่ยอาซากงลุงไซเทมาเวลงอารมณ์เออโหแบบก็นี่พี่รอดีแมทีเรียลนี่เนี่ยบาเวลามเลยสอเพชรพี่ตาเองเวลาจินเลยลามเองไม่เพชรอ่ะทีอ่ะเลยลาจินลามเลยป่ะเนาะไอ้โหซิสเต็มอ่ะนี่พี่รออาชีนี้ประมาณมูดีพี่จมารออินสตาเลชั่นลงอารมณ์เลยสรุปว่าไอ้เราจมารอสติ๊กซิสเต็มลูกขอเลยป่ะเนาะเออไอ้มาซิสเต็ม3မျိုးရှိတယ်เออไอ้ซิสเต็ม3မျိုးပါမှာတကယ်တမ်းတော့တော်တော်များများအသုံးများကြတာကတော့စတစ်ဆစ်တန်ကဟိုအင်စတာလေးရှင်းလောက်ရတာလွယ်တယ်ကဲမဲလို့နောက်မှာနောက်တစ်ခုကဘယ်နေရာမှာလဲဆိုတော့ဘာကိုစဉ်းစားလဲဆိုတော့ site မှာ tolerance အရင်များတယ်ပေါ့နော်ဟို flow to flow ရဲ့ height တွေတို့အခန်းရဲ့ height တွေ column ရဲ့ height တွေအကုန်လုံးက drawing တဲ့အတိုင်း site မှာဖြစ်နေခဲ့တယ်ဆိုလို့ရှိရင် unitized system ကိုသွားတာပြဿနာမရှိဘူးအဲ့ drawing တဲ့အတိုင်းပဲကျွန်တော်တို့က production တွေလုပ်မယ်တခါတည်း site မှာ quad ဆိုပြီးတော့လာပြီး installation လုပ်လိုက်တယ်အကုန်လုံးက perfect ပဲအဲ့လိုမဟုတ်ဘဲနဲ့ tolerance တွေကအရင်များတယ်ပေါ့နော်ဒီစောက်တဲ့အခါမှာတနည်းအားခုံးသွားတာတွေခွက်သွားတာတွေရှိမယ်မျက်နှာပြင်ကလည်းဘာမှညင်ညာတွေမရှိဘူးအဲ့လိုမျိုးတွေ risk တွေများတယ်ဆိုလို့ချင်းကျမတို့စိတ်ယုံမှာထုတ်ခဲ့တဲ့ production တစ်ခုလုံးကလာပြီးတက်လိုက်တဲ့အချိန်မှာဟိုနေရာကမဝင်တာဒီနေရာကအရန်ကိုလိုနေတာမျိုးတွေဖြစ်ခဲ့မယ်ဆိုလို့ချင်း performance ကဘယ်လိုမှကောင်းမှာမဟုတ်တော့ဘူးအဲ့လိုမျိုးဆိုလို့ချင်းတော့ဘာလို့ပဲဦးစားပေးသုံးလေးရှိလဲဆိုရင် stick system cutting wall တွေကိုကျမတို့သုံးဆွဲလေးရှိတယ်ပေါ့နော် cutting wall system နေနဲ့ insulation တွေလုပ်လေးရှိပါတယ်အဲ့တော့အဲ့မှာဒီဟို unitized system ကိုကျွန်မဟိုအသေးစိတ်ကိုဟိုဗီဒီယိုလေးတစ်ခုနဲ့ကျွန်မပြောပြဟိုပြချင်ပါတယ်တစ်ချက်လောက်မြင်ရမလားမသိဘူးပေါ့နော်တစ်ချက်လောက်ကြည့်ကြည့်ကြည့်ပါကျေးဇူးတင်ပါတယ်အဲ့ဒါကကျွန်မတို့ပြောတဲ့ unitized installation မှာ unitized system cutting wall installation ပေါ့နော်အဲ့တော့အခုတွေ့သွားတဲ့အတိုင်းပဲအဲ့ပုံထဲမှာ structure တွေအကုန်လုံးကသူ့နေရာနဲ့သူ့မှာ face ဖြစ်နေတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အစက်ယုံမှာပဲအကုန်လုံး prefabricate လုပ်လာပြီးတော့လာပြီးအစင်တင်လေးတက်လိုက်တဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးကိုတော့ကျွန်တော်တို့က unitized system လို့သုံးပါတယ်အဲ့တော့နောက်တစ်ခုပြချင်တဲ့ဟာလေးကတော့ stick cutting wall system ပေါ့နော်ကျမတို့ site ထဲမှာ tolerance တွေဘယ်လောက်ရှိမလဲကျမတို့မသိနိုင်ဘူးမသိနိုင်တဲ့အတွက်ကြောင့်မို့လို့ကို site မှာပဲ measurement တွေလုပ်မယ် site မှာပဲဖြတ်တာတောက်တာတွေလုပ်မယ်ပြီးတော့ site မှာပဲတခါတည်း installation တွေလုပ်မယ်ပေါ့နော်အဲ့ဒါမျိုးကိုကျမတို့ cutting wall stick cutting wall installation system လို့ခေါ်ပါတယ်အခုမြင်ထားတဲ့ဟာလေးဆိုလို့ရှိရင်ကျမတို့ဒီ slab to slab အခိုက်တွေအစားကိုယ့်ဘက်ကို on site မှာပြန်ပြီး measurement လုပ်ပြီးတော့အတိအကျကျမတို့ပြန်ပြီးတော့တိုင်းထားတက်ဖြတ်ပြီးတော့မှ installation လုပ်နေတာပေါ့နော်အဲ့ဒီမှာဆိုရင်မြင်ရမယ်ထင်ပါတယ်ဟို horizontal တွေနဲ့ vertical ကိုကျွန်မခွဲပြထားတာပါ horizontal တွေရဲ့အောက်ခြေမှာဆိုမှဆိုလို့ရှိရင်ကျွန်တော်တို့အလုပ် transfer လုပ်ထားတဲ့ဟာလေးတွေမြင်ရပါလိမ့်မယ်အဲ့တော့ဒီနေရာလေးမှာဆိုလို့ရှိရင်ဒါကအောက်ခြေကိုပေါ့နော်ကျွန်တော်တို့ slab ကနေမလင်ရနေလာမယ့်ဟာတွေအကုန်လုံးလို့ distribute လုပ်ပါတယ်ဟိုအပေါ်မှာဆိုလို့ရှိရင်လက်အပေါ် slab ကိုတွားပြီးတော့
ดีเราดิสติบิวเราได้หามือเชียบุเนาะแต่ขาดเลยจ่ายเนาะจะมาเราดีดอลลาร์สติวเส้นซาบีเนี่ยเฉยมามาเลนจะช่างลงดีเราดีกงลงแต่ขาดเลยจ่ายจะมาว่าโอ้พอโดนปุ๊บไล่เดี๋ยวหามือเชียบแต่รู้แต่ขาดเลยจ่ายตบมาเว้ยเราก็ทรานสฟาร์เราได้หามือเชียบไปอันนี้เราเลยสุดเราจะมาว่าดีmovement นี่ล่ะได้ขาจ่าย freely movement ปี้ขึ้นในคําမျိုးมาตะชาตะเผ็ดကိုจมาร free hand လုပ်လိုက်တာမျိုးတွေရှိပါတယ်အဲ့တော့အဲ့လာမျိုးတွေဆိုလို့ရှိရင်မာလင်နဲ့ကျမတို့ရဲ့ဒီ structure support နဲ့ကြားမှာဘယ်လိုဆက်မလဲပေါ့နော်အဲ့လိုဆက်မလားဘယ်လိုဆက်မလဲဆိုတော့ movement ဘယ်လိုပေးမလဲ horizontal movement ပေးမလား vertical movement ပေးမလားအဲ့ပေါ်မှာမူတည်ပြီးတော့အဲ့ gasket တွေကိုကျမတို့ကစားရပါတယ် gasket တွေကစားရတယ်အဲ့မှာရှိနေတဲ့ base plate တွေကနေပြီးတော့အဲ့မာလင်ကိုလာပြီးတော့ connection လုပ်မယ် connection plate တွေမှာကျမတို့ allowance တွေကို tolerance တွေကိုလာပြီးတော့ကစားပါတယ် movement တွေလာပြီးကစားလေးရှိပါတယ်ဒီ panel လေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်စောစောတုန်းကဒီက performance strap ကျွန်တော်တို့စဒါလေးကိုပြောပြချင်တာပါအဲ့တော့ကျွန်တော်တို့မှာအလယ်မှာ vision glass တွေရှိပြီးတော့တခြားတနေရာမှာ panel တွေတွေ့ပါလိမ့်မယ်အဲ့ panel တွေကဘာအတွက်ထားလဲဆိုတဲ့အခါကျတော့ spandrel glass လို့ခေါ်တဲ့နေရာအတွက်ထားပါတယ်အပြင်ကကြည့်ရင်တော့ကျွန်တော်တို့ဘာပဲမြင်ရမလဲတခါလေးကြရင်တော့ glass တွေနဲ့လည်းမြင်ကြည့်မရမယ် panel အနေနဲ့လည်းမြင်ကြည့်မရမယ်ဘာအတွက်လဲဆိုတဲ့အခါကျတော့ insulation အတွက်ပါအဲ့တော့ဒီတပြင်းလုံးမှာကျမတို့မှန်နေမထားတော့ဘဲနဲ့ကျမတို့လိုအပ်တဲ့နေရာမှာ insulation နေထားပါတယ်အဲ့ insulation တွေအတွက် insulation တွေကိုတခါတည်းဒီမှာ stick curtain wall မှာတခါတည်း insulation လုပ်တာပေါ့နော်အဲ့လိုမဟုတ်ဘူးစောစောကလိုမျိုး unitary curtain wall system ဆိုလို့ရှိရင်တော့သူ့ရဲ့ panel တိုင်း panel ပိုင်း panel တိုင်းမှာဆက်ယုံကနေတခါတည်းဟို fabricate လုပ်လာပြီးတဲ့ခါကျတော့လာပြီး insulation လုပ်တဲ့အလုပ်ပဲလုပ်တယ်ပေါ့နော်ဒီ project လေးကတော့ကျမကိုယ်တိုင်ဒီဟာကိုအစအဆုံးပေါ့ quality control ကိုဒီဟိုအဘောကဒီဇိုင်းကအစပါတော့ structure ဒီဇိုင်းကအစဟိုပါဝင်ထားတာဖြစ်တဲ့ကြောင့်မို့ဒီ project တစ်ခုမှာတော့ step by step photo လေးတွေကိုဟို knowledge sharing လေးကျွန်မလုပ်ပြပါမယ်။ဒါဆိုလို့ရှိရင်တော့ကျွန်တော်က insulation state လေးကိုပြတာပါပေါ့နော်။အလဲမှာအမျိုးလိုမြင်ရပါလိမ့်မယ်။ aluminum panel တွေအဲ့ panel တွေဆိုလို့ရှိရင်အဲ့ဒါကျွန်တော်အနောက်မှာ insulation insulation panel အနေနဲ့ကျွန်တော်ထားတာမို့လို့အဲ့မှာ insulation panel အနေနဲ့ပဲမြင်ရပါလိမ့်မယ်။ဒါ insulation state ကဟာလေးပေါ့နော်။နောက်ဆုံးဒီဥစ္စာလေးက perfect ဖြစ်သွားပြီ complete ဖြစ်သွားတဲ့အနေအထားလေးမှာမြင်ရမယ့် facet design system လေးပါပေါ့နော်အဲ့တော့စောစောတုန်းကပြောသွားတဲ့ဟိုဟာလေးရဲ့ကျွန်မ function လေးရဲ့အသေးစိတ်ကလေးကိုဒီမှာမြင်ရပါမယ်အဲ့တော့ facet system ရဲ့ function လေးပါပဲဒီမှာ load transfer လုပ်ပါမယ်နောက်တစ်ခုကရေလုံအောင်လုပ်ပါတယ်နောက်တစ်ခုကလေလုံအောင်လုပ်ပါတယ်နောက်တစ်ခုကအခန်းထဲမှာရှိတဲ့ပစ္စည်းတွေအမျိုးထွက်ကြမသွားအောင်ကျွန်တော်တို့လုပ်ပေးရပါတယ် fire stop နေနဲ့လုပ်ပါတယ်နောက်တစ်ခုကကြတော့အခန်းအတွင်းထဲမှာလာပြန်ရနေပြီးတော့ရှိနေတဲ့ဖုန်းလေးအထဲကိုမဝင်အောင်လည်းသူက functionality ရပေးရပါတယ်ပေါ့နော်ဒါသူ့ရဲ့ function မှာအဲ့တော့အဲ့ accessory အဲ့ facet system တစ်ခုလုံးမှာပါနေတဲ့ဟိုပါပေါ့နော် compost set နေထဲမှာစစောကကျွန်မပြောပါတယ် aluminum ပါတယ်တန် steel ပါတယ် glass တွေပါတယ်ပေါ့နော်အဲ့တော့အဲ့ glass မှာမှာ glass ကိုကျွန်မအသေးစိတ်လေးနည်းနည်းလေးထပ်ပြောချင်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် glass type ကိုအခုတွေ့ရမှာကဘယ်နှမျိုးလောက်တွေ့ရမလဲဆိုတော့အမျိုးမျိုးတွေ့ရမှာပါဒါက reference အနေနဲ့ပဲပြောပြထားတာပါအဲ့တော့ပုံမှန်အိမ်ဒီမှာဆိုလို့ရှိရင်တော့တစ်ချက်တည်းမှန်ကိုကျမတို့သုံးလေးရှိတယ်ပေါ့နော်အဲ့လိုမှန်တစ်ချက်တည်းသုံးတယ်ဆိုလို့ရှိရင်အဲ့ဒါတော့ monolithic ပေါ့အဲ့လိုဟာမျိုးကနေမဟုတ်တော့ဘူးကျမတို့မှာ requirement တွေပါလာပြီဟိုထပ်ပြီးတော့အတန်လုံးချင်တာမျိုးတွေပါလာပြီဟိုနောက်တစ်ခုကအိမ်အတန်လုံးချင်တာမျိုးတွေပါလာပြီဆိုလို့ရှိရင်ကျမတို့ double glass ဓမ္မမို့ရင် triple glass တွေပေါ့နော် glass တွေကိုကျမတို့ဟိုအထဲမှာ air space တစ်ခုချပြီးတော့ဟိုအလွှာကြီးလှုပ်ချလိုက်တယ်ပေါ့နော် space တစ်ခုချပြီးတော့ကျမတို့ glass တွေကို form လုပ်လိုက်တယ်အဲ့တော့နှစ်လွာလုပ်မယ်ဆိုလို့ရှိရင်ကျမတို့ double glass ပေါ့သုံးလွာလုပ်မယ်ဆိုလို့ရှိရင် triple glass ပေါ့အဲ့လိုမျိုး glass တွေကျမတို့လှုပ်ချလိုက်တယ်။ဟောအဲ့လိုကနေထပ်ပြီးတော့ကျမတို့ဘယ်လိုလှုပ်ရှင်လဲ safety ဖြစ်ရှင်နေပေါ့နော် safety ဖြစ်ရှင်နေ safety ဖြစ်ရှင်နေဆိုတာဘယ်လိုဖြစ်ရှင်တာလဲဆိုတော့အာအထက်မြင့်နေမှာမှန်နေတက်ထားတယ်အဲ့မှန်နေကအကြောင်းတစ်ခုခုကြောင့်ပေါ့နော်အထဲမှာကလေးကြီးဆော့လို့ပဲဖြစ်စေဒါမှမဟုတ်ရင်မမျော်လင့်တဲ့ချားတစ်ခုခုကြောင့်ပဲဖြစ်စေအဲ့မှန်ကိုကျမတို့သွားပြီးထိခိုက်မိလိုက်တယ်ဆိုပါစို့အဲ့မှန်ကွဲသွားမယ်ပေါ့နော်အဲ့ကွဲသွားပြီးတဲ့အခါမှာကျမတို့တော်တော်များတွေ့တာကတော့ကျမတို့ဒီရန်ကုန်မြို့ထဲမှာတွေ့နေရတဲ့အဆောက်အဦဆိုလို့ရှိရင်ဟိုဟောင်းလေးပေါ့နော်အဲ့ဒီဟောင်းလေးဆိုလို့ရှိရင်အပေါ်ကမှန်ကမဖြစ်လာလဲဆိုအောက်ကိုပြုတ်ကျလာမျိုးကိုကျမတို့တွေ့ရတယ်အဲ့တော့ပြုတ်ကျလာတယ်ဆိုတော့သူက safety ကိုစဉ်းစားတယ်ဒီလို high rise ဖြစ်နေမှာဆိုလို့ရှိရင်ဟိုအပေပေါင်းအများကြီးကနေမြေပြုတ်ကျလာတဲ့ဟာကအောက်ကိုကျပြီဆိုလို့ရှိရင်သူ့ရဲ့ speed ကတော်တော်များနေပြီများနေတဲ့အခါကျတော့ကျမတို့စဉ်းစားမယ့်တစ်ချက်ကတစ်ကဟုတ်ပြီပြုတ်ချခွင့်ပေးမယ်ပေါ့နော်ဘလို့နီးတဲ့ပြုတ်ချခွင့်ပေးလိုက်မယ်အောက်မှာရှိနေတဲ့လူမျိုးလည်းဟိုကမဖြစ်စေချင်ဘူးအနေနဲ့မထိခိုက်စေချင်ဘူးပေါ့နော်
พบอีอันสุดลงตัวกล้วยไล่ด่านเนี่ยเส้นสีมัวเพียงจงจ่าเป็นสีอันสุดลงเช่นเช่นที่นี่เนี่ยจงจ่ามาพบกูติดมัวลีเนี่ยจงจ่าหลังที่จะจามุลูอากูยังเดชมาตัวอันนี้ที่อันนี้เน้นไหนเนี่ยบ่เนาะอันนี้เมื่อกี้ไหนนะเมื่อกี้เราหมอบอันนี้เน้นไหนเนี่ยบ่อันนี้มีสุดลงเช่นจะมาว่าดัมเบิลคลาสหรือว่ามูซิฟตี้คลาสกูโตเนี่ยบ่อ๋อแล้วมามาพบกูเจ้ากูเบี้ยวไม่จ่ายเงินนะเจ้ากูเบี้ยวไม่จ่ายเงินนะสรุปเช่นเนาะตัวว่าไอ้ต้องหาเรื่องแม่ในเชื่อกูจะมาคอเนี่ยกระชากอะไรเด็กเนาะคอเนี่ยกระไรด่าที่เดียวจำรู้แม่จะคู่กูจำกล้วยว่าสิ่งกล้วยเรียกยาลีเรียกที่ตัวมีทำให้แม่รู้ตู้ยังน้องมาเที่ยงท่าเนี่ยขอชีดีจำตัวอากูเบี้ยวไม่จ่ายกูเนาะแล้วมีรู้สิ่งแล้วมีสิ่งท่าเนี่ยสรุปเช่นตัวจะมาเลมิเนเตอร์คลาสที่เนี่ยจะมาต้องเนี่ยบ่เนาะเอามีด่าเลมิเนเตอร์คลาสเนี่ยจะมาเซฟตี้เนี่ยต้องไรเด็กအဲ့တော့ကျမတို့အဲ့ဒါကိုဟိုအတန်မှာထပ်ပြီးတော့လုံချင်တယ်ဟိုနောက်တစ်ခါကျတော့အပူတွေကိုလည်းထပ်ပြီးတော့ကာကျင်သေးတယ်ဆိုရယ်ဒီဇိုင်းနောက်တစ်စိတ်တစ်ခုကိုတွားပြီးဟေးဆိုလို့ရှိရင်တော့ကျမတို့ကသူ့ကို double glass လုပ်မလား triple glass လုပ်မလားဆိုထပ်စဉ်းစားရပေါ့အဲ့တော့ double glass လုပ်တဲ့အခါမှာစစွားလိုပဲတစ်ချက်သေးကိုပဲလုပ်မလားဒါမှမဟုတ်နှစ်ချက်ကို double glass တွေလုပ်မလားနောက်တစ်ခါကျတော့အပြင်ကလာတဲ့အပူကိုကျမတို့ကအထဲကိုအပူမလာစေခြင်းဘူးအလင်းရောင်ပဲလာစေခြင်းနဲ့အလင်းရောင်ပဲလာစေခြင်းနဲ့ဆိုမှန်ကနေတစ်စင်းအပူကအပြင်ကို reflection ပြန်သွားတာမျိုးပေါ့နော်အဲ့လိုပြန်သွားတဲ့အခါမှာဒီမှာကျွန်တော်တို့အောက်မှာပေးထားတဲ့ဟို double glassing လေး၃ခုရှိရပေါ့နော်အဲ့ glassing လေး၃ခုမှာပြရပါလိမ့်မယ်အောက်ဆေးမှာကျွန်တော်ရေးထား exterior interior ဆိုပြီးတော့ရေးထားတာလေးရှိရပေါ့နော်အဲ့တော့ exterior ဆိုတာကအဆောက်အအုံရဲ့အပြင်ဘက်ပိုင်းကိုပြောတယ် interior ဆိုတာကအဆောက်အအုံရဲ့အတွင်းဘက်ပိုင်းကိုပြောတယ်ပေါ့အဲ့မှာသူရဲ့ glass ရဲ့မျက်နှာပြင်လေးကိုသူတို့ခွဲထားတာရှိပါတယ်1 2 3 4 5 6ဆိုပြီးတော့ခွဲထားတယ်အဲ့တော့1အပြင်ကနေလာတဲ့အပူတွေကိုကျွန်တော်တို့ reflection ပြန်ခြင်းနဲ့ဆိုလို့ရှိရင်အဲ့ဆိုလို့ရှိရင်ဘာကိုသုံးရမလဲဆိုရင် laminate ကိုရှေ့မှာထားပြီးသုံးမလားနောက်မှာထားပြီးသုံးမလားဆိုတော့အဲ့ဒီအောက်မှာရှိရဲ့ပုံနှစ်ပုံပေါ့နော်အဲ့တော့အားမွေအတန်ဝဲလုံချင်တာလားဟိုအပူအလေးအပူကအရင်ကြီးဟိုအရင်ကွန်ဆန်မဖြစ်ဘူးအတန်အနေနဲ့ကွန်ဆန်ဖြစ်တာမျိုးရှိရယ်ဒါမှမဟုတ်အပူကိုကွန်ဆန်ဖြစ်တဲ့ဟာမျိုးတွေရှိတယ်ဆိုလို့ရှိရင်ကျမတို့ကအဲ့အပူကိုခံတဲ့အပူ reflection ဖြစ်တဲ့ကုတ်တင်တစ်ခုကို glass မှာကုတ်ပြရတယ်ကုတ်ပြတဲ့အခါကျရင်အဲ့လိုဒီအောက်မှာရှိနေတဲ့ surface တွေကနေပြီးတော့ surface နဲ့မဲ့ရှေ့မှာဆိုလို့ရှိရင် exterior မှာကျမတို့က glass ကတစ်ချက်ပဲရှိပြီးတော့ interior မှာ glass နှစ်ချက်ရှိတယ်ဆိုလို့ရှိရင်အဲ့ glass ရဲ့ number 3လို့ surface မှာကျမတို့ဟိုကအပူကိုအပြင်ကိုပြန်ထွက်သွားတဲ့ကုတ်တင်တစ်ခုကိုတုံမလားဒါမှမဟုတ်လို့ရှိရင်ပထမ glass ရဲ့ number 2မျက်နှာပြင်မှာကျမတို့တုံမလားဆိုပြီးစဉ်းစားလေးရှိရယ်ဘာဖြစ်လို့လဲဆိုတော့ exterior မှာတုံလို့မရဘူးပေါ့နော် exterior မှာတုံရင်ကျမတို့ exterior မျက်နှာပြင်ကကြာလာတဲ့ခါကျရင်ကျမတို့က maintenance လုပ်မှာလေ maintenance လုပ်တဲ့ခါကျရင်စပြာရည်တွေနဲ့သူ့ကိုမှန်မျိုးတိုက်တာတွေပြုတာတွေလုပ်တဲ့ခါကျရင်အဲ့ကုတ်တင်လုပ်ထားတဲ့ဈေးလေးခွာသွားမယ်ဆိုလို့ရှိရင်အဲ့ effect ကမရှိတော့ဘူးမရှိတဲ့အတွက်ကြောင့်မလို့ကျမတို့ကအတွင်းမျက်နှာပြင်ဒီမှာကုတ်တင်ကိုလုပ်ရတယ်အဲ့တော့ကိုလိုဂျင်နဲ့ criteria တွေပေါ်မှာမူတည်ပြီးတော့ double glassing နေလုပ်တယ် double glassing နေမှာဟိုအပူကိုကျမတို့ကဒီအရင်ဦးဆုံးမှန်မှာပဲလာထိပ်ပြီးတော့ပြန်သွားပါစေလားဒါမှမဟုတ်လို့ရှိရင်အပူကိုအထဲထိတော့ဝင်ဝင်ပေးလာအောင်မယ်အထဲလွှာကြတော့မှပဲကျမတို့ကအပြင်ကိုထပ်ပြီး reflection လုပ်မလားဆိုတာမျိုးစဉ်းစားမယ်ဆိုလို့ရှိရင်ဒုတိယအချက်ပေါ့နော် exterior မှာဟို laminated glass ကိုသုံးတယ်အဲ့ laminated glass ရဲ့ number 4ဆိုတဲ့ surface မှာကုတ်တင်သုံးမလားဒါမှမဟုတ် number 5ဆိုတဲ့ surface မှာကုတ်တင်သုံးမလားဆိုပြီးတော့စဉ်းစားရတယ်ပေါ့နော်အဲ့ဒါကကြတော့ဒီ heat transformation အတွက်ကျမတို့ glass တွေပေါ်မှာproduction นี่ลงတဲ့အခါမှာ glass production မှာထည့်ပြီးစဉ်းစားပေးရမယ် technical issue တစ်ခုပေါ့နော်အဲ့ဒီအားမှာဟို special glass တွေပေါ့နော် fire bullet proof လို့နောက်တစ်ခုကဘာဖြစ်အောင်လဲဆိုတဲ့အခါကျတော့လုံးဝကိုဟို safety ပေါ့ရန်နာရွှေဆိုင်လိုဟာမျိုးဆိုလို့ရှိရင်သူ့ရဲ့မှန်တွေကိုလုံးဝကိုပဲဟိုရန်ကို safety ဖြစ်ခြင်းနဲ့ဟာမျိုးဆိုလို့ရှိရင်အဲ့လိုမျိုး triple layer တွေသုံးလို့ရှိရပေါ့ triple layer ကိုမှထပ်ပြီးတော့ laminate ကိုပဲ triple layer တွေသုံးထားတဲ့ glass မျိုးတွေလည်းရှိရပေါ့နော်ဒါကတော့ glass ရဲ့ဟိုကျမတည်တလားပေါ့နော်အဲ့ထက်ပို့ပြီးတော့အခုနီးပညာမြင်လာတဲ့ glass တွေရှိသေးရလို့ကြားပါတယ်ကိုတော့မမြင်ဘူးပါဘူးဟိုတချို့တာဝါတွေမှာဆိုလို့ရှိရင် bullet proof တွေပါတုံးထားတာတွေရှိရလေမှန်ကားတွေကအစား bullet proof မှန်တွေတုံးထားတာဆိုတော့တချို့တာဝါတွေမှာ president နေမဲ့တာဝါမျိုးတွေဆိုလို့ရှိရင်တော့ bullet proof cutting wall တွေကအစားတုံးထားရလို့ကျမတို့သိပါတယ်မဲ့ကျမတို့မတွေ့ဘူးသေးဘူးပေါ့နော်မတွေ့ဘူးတော့ကျမတို့ဟိုအဲ့ design ကဘယ်လိုလုပ်ထားသလဲဆိုတော့ကျမ knowledge sharing လုပ်ပေးလို့မရသေးဘူးပေါ့နော်အဲ့ဒါဆောဆောတော့ကကျမအသေးစိတ်ရှင်းပြသွားတယ်အဲ့ဟိုမှန်နေမှာကျမတို့အပူကိုဘယ်လိုကာမလဲဆိုတော့ဘယ်လိုပြန်ထွက်သွားမလဲဆိုတော့ကုတ်ပြင်းရဲ့ပုံစံလေးကျမဒီမှာပြပြထားတာပါအဲ့တော့ဒီအလင်းရောင်ကနေပြီးတော့နေရရလာတဲ့အလင်းရောင်ကနေကျမတို့က visible light ကိုအပြည့်ဝတော့လိုချင်တယ်ဒါပေမဲ့လို့သူကမှန်ကိုဖြတ်တဲ့အချိန်မှာတော့အဲ့မှန်ပေါ်မှာကျမတို့ဟို
ตัวเออ resistant ตัวคู่ชีตัวพี่เลี้ยงจะมาเลี้ยงมาปนน้อถ้าพี่แม่ลูกโอ้ปูเจนี่นี่เท่าเราดีมาบ้ามาไม่ใช่เกี่ยวสุดเลยใช่ปูอ่ะเท่าพี่เวลามาพี่เวลาเลยขาดใจแค่นี้เนี่ยมาชีนี่เนี่ยดูเนี่ย comfort สูงไม่พี่ดอง comfort ไม่พี่ปูสุดเลยใช่จะมาเราพายลงอะไรสูไอ้คนนี้มีอายุคนยาเลยไอ้คนนี้มีอายุคนเนี่ยขาดใจพัฒน์เลยจะมาเรามา electricity ยังกูน่ามีเรียพี่ละมีชีปนน้อแต่เมื่อเราจะมาเวลาเนี่ยโซลาร์ฮีโอจะมาเรา reflection เปลี่ยนโลกเดียว reflection เปลี่ยนโลกพวกด้วยกูจะมาเรากดดินนี่ลงอ่ะเนี่ยอาจารย์มันรู้ไอ้กดดินนี่ว่ามามูดีวิโอจะมาเรามา glassing มา low e glassing สบายว่า low e กดดินสบายดีมากพี่ละคุณเนาะ low e กดดินนี่ต้องทาร์เนี่ยสวาปโยธาจะรู้แบบ double ยาเนี่ยต้องทาร์แก่เมสุลูชินเนาะจะมาเราดีมาปูกะเท่าโอ้ตู้เย่เกาหลีมาชินีเดียเกาหลีเป็นนักท่องเที่ยวเดลเลสเรียบประมาณมูดีวิโรโคโลเจเนปูเล่าไปเที่ยวยาวไหมจะเนี่ยปูเรียกคนว่าอภิวเปียนทัดตัวไหมพวกอารมณ์อยู่เลยจะมาเราดีมาชิบาร์เนาะถ้าก็ไม่ดีเลยบ้างโอ้จะมาเราหัวเดซิลิเปียตัวบาร์เลยคุณน้าลูกคุณจะมาโอ้แชร์เล่าเช่นนั้นก็รอ quality control พอ construction กาล่ามาจะมาเราถ่าย quality controls เป็นรูปเล่าเต็มเนาะแต่เมื่อส่งจมารุดีโปรเจกต์คูซาร์เรามีโซลูชัน ITP แปลงยี่สิบอะไร inspection and testing แปลงลูกค้าว่าเรื่อง quality control ด้วยบ้างเนาะที่ป่าวเนี่ย material มีโอ quality assurance พี่อ่ะบลูลงเลยนั่นก็คือว่า processing ที่ชาวเนี่ยสิงคาลาที่ชาว daily ที่ชาวมา control บลูลงตัวมันเลยบ้างเนาะอะไรด้วย ITP แปลงที่สิ่งสวยอะไรที่เที่ยวมาเราจะมาเชื่อมยาลู ITP แปลงสวยท่าเรื่องอัปเดตมันลงไปไหนมาอู้เราโอดีสไลด์กันเลยลงกันตรงนี้เราก็จะมาตอนที่นี่เป็นจัดกระดูมาคอมนอเลชั่นในโลกวิทยาสไลด์ลิฟที่นี่เลยค่ะจ้าเราไอ้สไลด์เทมาจะมาจีนจงลิทให้ทายหาลิชิบ้างให้จีนจงลิมาจีนจงลิโอไปจะมานอเลชั่นในลิทมาโลกวิวามิชินแล้วquality assurance มาจมารู้ภายในเราเลยภาวะที่กระทำไปเราอ่ะมันเลยสูงๆลงอ่ะจมารู้สิ่งการทำเลย performance expectation ไอ้ performance study ได้ไหมจมารู้ว่าที่ไอ้ประมาณมูดีวิธีขาดจมารู้ testing นี่ก็โน้ testing นี่ plan นี่ยี่สุดยังใช่ไหมที่ first มาที่ช้าเนี่ยมาดูแลภายในสุดจมารู้มาที่กระ testing เนี่ยมีอยู่สิบอันแต่คู่อาจารย์เราที่ visual inspection ปอนอ๋ visual inspection อ่ะที่ design ได้งูจมารู้ว่านมูนาปูซันนี่ที่คู่ลบไปอ่ะมาเลยนมูนาปูซันเล็กตะคู่ลบไปดอไอ้นมูนาปูซันเล็กโก้จมารู้อัปรูอีกอย่างเพียบไปนมูนาปูซันเล็กอัปรูเพียบไปตัวไปโซลูชันจมารู้ไอ้มามาทับไปว่า construction process กูตัวลุยายปอนอ๋อนมูนามาปีไม่ใช่จมารู้ construction process กูตัวลุยาวเออไอ้นมูนาเล่าทาร์เรฮามาตัวอย่าง performance นี่สับเพียร์ล่ะสุดเลย performance test คู่เลยจมารู้ลวายเออไอ้ performance test กูไปลุยลุยเลยสุดเอาจมารู้ดีกว่าที่มาทับไปเพื่อตัวจมารู้มาไปลุยเลยสุดเออที่ facet design ตะคู่มาที่อุตสาหกรรมไม่พี่มันได้ป่ะไม่ยาตะคู่ปอนอ๋อดี performance ตะคู่ฟีพี่ตัวอีสุดเอาเนี่ยจมารู้ว่า design อุตสาหกรรมเปลี่ยนลุยว่าเราไม่ได้ใช่ป่ะ design มาเบเนียร์มาอันเจจี้ชินิดเลยเบเนียร์มาตัวมาลุยเนี่ย performance นี่มีเอาเลยสุดอ่ะคงเรา review เปลี่ยนลุยว่าที่ performance market test กันนี่พี่review ลงไปได้ค่ะมาเปียงเต็มเปียงแท้ๆยาอีอารมณ์ก็เลยจมารู้เปียงว่ามาเลยอาจารย์มึงดี performance market เลยอ่ะที่ quality control ใบมาที่ visual market เนี่ย performance market ปีว่าไปสุดเลยฉะนั้น stakes ที่คงเราอ่ะ follow ลงมาเว้ยเชิงอะไรเนี่ยจะนายจะวิสวะจะมาที่ basically quality control ไปหัวเราไม่พอเราเป็นเนี่ยที่ PM performance market เดี๋ยวมาจะมาเราไปเลือกว่าจะเลยสุดเลยยี่จีเดียเสียบันนี่จะคู่ไปจะมาพอว่าไม่ใช่ไอ้ performance market testing มาไอ้ testing เนี่ยจมารู้ method statement นี่ตัวเปลี่ยนมาเลยจมารู้ design requirement เนี่ยบา test ดิบา test ดิลงมาสุดแล้วก็โอ้ specification มาปาบิดาผิดแต่ตัวจำไม่รู้ไอ้เทียมมาปาเร่ spec ดิได้ไหมจมารู้ลงขึ้นชีวันเนี่ยแกวีบอกเนาะไอ้ specification เนี่ยมาจมารู้คู่กูจะ miss out ผิดตัวอะไรเนี่ย new solution เนาะไอ้ miss out ผิดตัวอะไร testing ด้วยกูจะซีกูปัจจุบันไปแข่งเลยสุดเลยอันนี้บ้ามือเลยชิลล่าในเนี่ยตัวจำไม่รู้จมารู้ที่เขาติชาร์จแล้วว่าเออPMU test เราได้เฉยมาดีสักระยะ control มาระยะจะมาเรา PMU test กูลบบ้างไหมไอ้ test เนี่ยมาเป็นลูก criteria ได้บ้างไหมดูว่า acceptable test ที่ลบบ้างไหมส่วนอยู่เรื่อง control เนี่ยมาเพราะจะสามารถเรียกดีมาใครจะได้ลบทับได้สิ่งพอเนาะเราสื่อว่าเดี๋ยวจะลบไปจะมาว่าที่สวชาเมมเบอร์ที่ชื่อเสวชาแนนสวชา performance ส่วนมาตัวมาสวชาในเนี่ยเราตัวกูดูแลท่าเลยวิ่งลงกูแลท่าเราคิดจะจำรู้ตัวเย่สวชาอยู่ testing ตัวเราเลยนั่นก็ว่าลีลงโบด้วย testing เราเดียร์ยีลงโบด้วย testing เราเดียร์นั่นก็ว่าพรุ่งลงเดียร์สูบอยู่จะมาว่านั่นถ้าตะคุลงเดียร์บ้างเนาะ
รูปลูกเด็กอ่ะจะมาดีไซน์ลูกซื้อได้ค่ะมาเฟดาลูกชิ้นเออไอเฟดาลูกก็หนีไปอยู่ทั่วเลยค่ะไปจะมาดีไซน์ซื้อได้ท่านเองปนส่วนตัวจะมาลูกมาดีเนี่ยมาเชียร์แม่ลูกเดียววันกิโลนิวเดียขนาดใหญ่ชิ้นจะมาลูกเฟดาลูกไล่เดียวเฟดาลูกไล่เดียวสูงชิ้นไอเฟดาลูกบัวหนีไปอยู่ทั่วเลยเรื่องสักโอเคเดียวสูงชิ้นสุดชานี้เนี่ยโอเคตัวเลยปะถ้าพี่แม่ลูกรูปลูกเด็กจะเราตัวโซ่ซ่งชิ้นจะขายได้ซื้อได้ท่านเองโซ่ซ่งชิ้นก็จะมาเอาซินซ่าท่าเนี่ยดีไซน์ลูกยังน่าซ่าสุดเลยใช่โซโซเฉยเลยลูกซินซ่าเองไอ้น่าซ่าว่าจะมาเอาเทปอยู่ดัสตินลูกบีอาร์เองไอ้น่าซ่ามาตัวเด็กเว้นฟิลล์ว่าที่ตัวไหนนะสุดเราจะมาเอาเทปอยู่ซินซ่าเลยแล้วไอ้มาพูดดีมาดัสตินลูกได้หาลูกจะมาเนื้อมูลนับยาวไหมยี่แสนเนี่ยหาลูกบ้านเนาะจะมาเอายี่สิบท่าเนี่ยดรอยนี่ใช่เด้จะมาเอาลูกท่าเนี่ยดีไซน์ดรอยนี่กันนี่พี่โอเด็กเว้ยไอ้ดีไซน์ดรอยได้ยี่ลูกในตลาดสุดเราอย่างงี้มาเกะนี่เนี่ยเสร็จไหมไอ้แซนเนี่ยผู้อยู่เลือดเชื้อกูจะมาพยาบาลไหมเดี๋ยวจะมาเอายี่สิบนี่เลยยี่สิบนี่เลยใช่ไหมจะมาเอาด้วยเนี่ยมาเป็นยานี่ยี่ยูเดเลยบ่ไรเสียมาเลยเป็นยานี่พี่โอ้ปฏิสิริมีหัวคนเนาะตกจานอะไรชิมเลยบ่ไอ้มาจะมาเอาเป็นยานี่เชื่อหูคู่เนี่ยไปไล่ได้ใช่ไหมสุดยอดเดี๋ยวจะไล่เสียมาเลยเขาจะมาเอาไซต์หัวคนเนาะเฟทรีเดสตินบ่ฟีเดสตินเลฟเดสตินลงไปนะยี่ลงยี่ลงมันลงแซนเอาเนาะเดี๋ยวมาจะขายแซนเอาเลยแล้วทุกคนว่าจะเราจะมาดูที่มาตัวเดบิวต์มีแต่ประชาเดสเลยบ้างประชาเดสก็โอ้เลได้นู้บลาวที่ขนาดนี้เราจะมาว่าดีไซน์ลูกทานอะไรไหนลูกทานได้ขนาดจะเราจะมาลูกทานดีไซน์ประชาถ้าขายได้ที่มาเป็นที่ไหนปีที่เราเด็กเว้ยเลได้นู้อัลลอฮ์สุลูชีดีแมนี่ก็เปรี้ยวมะเขือพูนละดีมาชีเนี่ยเซอร์เซอรี่เปรี้ยวมะเขือพูนละดีก็จะมาทาบีว่าสิบาทเองเบเนียร์มาreflection นี่ผิดตัวมั้ยเบเนียร์นี่มา default นี่ผิดตัวมั้ยสราวโห PM test ก็นี่ด้วยจมารู้สิบาอะแล้วถ้าสมมุติว่า laboratory มาจมารู้นมูนามาร์กเกอร์ตะคู่ลงในขาจ้าอะเทสทุกขาเนี่ยแซมมาอะแล้วไอ้ตัวนี้มาร์กเกอร์ตะคู่ลงได้เฉยมาดีมาร์กเกอร์มาจมารู้เนี่ย on site มาชื่ออันนี้มันเนี่ย 100% ดูเนี่ยเอาลง design ลงอยู่มาแซมรู้อย่างไรอะแล้วดีมาจมารู้ pressure test โหลงได้เฉยมาหาปะจินน่ะเลยสุดแล้วขาจ้าโหဒီ pass ဟိုလုံးတင်းနေကိုပြောနေတဲ့အချိန်မှာနောက်ဆုံးဖြစ်လာမဲ့အချိန်လေးကိုပြချင်ပါဘာ testing လုပ်တဲ့အခါမှာကျွန်မတို့ရေးဆွဲထားတဲ့ facet design ဟာဘယ်အခြေအနေမှာ fail လွာဖြစ်မလဲဆိုတာကကျွန်တော်တို့တစ်ခါတည်းစဉ်းစားပြီးသားဖြစ်သွားပါဘူးเนาะအဲ့တော့အဲ့လိုမျိုးတွေမစဉ်းစားခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေဖြစ်လာနိုင်တယ်လဲဆိုလို့ရှိရင်နောက်ဆက်တွဲဒီလိုမျိုးတွေဖြစ်လာနိုင်ပါတယ် installation လုပ်ပြီးတဲ့အခါကျတော့မှ fail လွာဖြစ်တဲ့ဟာမျိုးတွေပေါ့เนาะအပေါ်မှာ facet ကလေးတိုက်တာနဲ့တစ်ခါတည်းဟိုလန်ပြီးတော့ဟိုပါသွားတဲ့ဟာမျိုးအဲ့ဒါက
ก็จะมาลูฟเฟสเดียเฟลูอาบ้าแล้วลูกมึงเป็นพี่เอาลูกจะมาลูว่าเดสตินีกงลูกลูกวิโดคุณภาพยังคงที่อยู่เลยปะเนาะมาดูคุณว่า material inspection นี่ปะเนาะถ้าเราเน้นเรื่องพิจารณาของมันที่มาเนี่ยจะมาลูว่าที่พิซซี่เวนท์เวทที่ยังมาจะมาลูสเปดเนี่ยไก่ไก่เดียวกงลูกจะมาลูเชื่อชิ้นสีไลซี่อะไรอะไรลูกจะมาลูนมูนาลีพิจารณาบ้าโบนัสดีอาซาจะมาลูลูเจเน่ design calculation มาตัวว่าเมื่อโบนัสก็ M10 diameter ตัวว่าเมื่อตัว stainless steel พิจารณาอันนี้มีกลุ่มว่าจะมาว่ายาวหนาเลยพี่สีฮะจะมาว่าดีไซน์เนี่ยใกล้ไม่ใกล้กูว่าดีไซน์ยังสิบยาเลยกูเนาะปีนี้ตัวยังดีไซน์ขนาดใหญ่เลยอะสากลุ่มนั่นก็คือว่าฟาร์บิเกลูกทาร์เฉยมาตัวเนี่ยมาลีนีทรานเซนีตัวนี้ทุเรียดีไซน์ได้ไม่เยอะละทัวร์เล่ไม่เยอะละไซต์ดีอะเล่ไม่เยอะละกลุ่มจะมาว่าเสียเองอินสูลเลชันลูกตัวเมนสูลเลชันยาวหนาเลยอินสูลเลชันอะตัวยาวินโดว์ไซด์ดีไม่เยอะละไฮด์ดีไม่เยอะละกลุ่มอินสตาลเลชันเนี่ยสักกลุ่มอินสเปคชันวินพิยาวาเลยถ้าก็ quality control process มาดูคุณจริงตัวอะไรหันดูดีบ้างเนาะน่าสงปีเดียที่ก่อนจะมาลดว่าพิโอซีอ่ะปีนั้นเองเช่นมาเลยมาเทสต์เลยสุดยอดขนาดเจ้าสาวๆรู้ว่าเราจะมาลดดีเล็บมาตัวพิโอเฮลงล้านลูกเซนเนี่ยบ้างเนาะเล็บมาลงว่าเราเฮลงเนี่ยบ้างแต่เกิดจากเราออนไซมาแต่เกิดไปไอ้ดีจ่าได้ลูกทายแต่เนี่ยโอ้เฮลงล้านไม่ลงล้านสุดาวโอ้พี่นายเนาะ 100% เปลี่ยนพี่แล้วซ้ําเตเนี่ยบ่เนาะอะคือโหมูยวาดีขึ้นนี่แหละอสาอูอ่ะแหละมูยวาดีมาปี้ตัวเลยสุดแล้วหาမျိုးจ่ายเนาะจม้าโตตวาชิ้นตลัวมามูยเยอยู่မျိုးซิ้นลุซิ้นลุยาเลยเนาะมูยวาดีมาปี้ดาบ่ဟုတ်ဘူးဆိုလို့ရှိရင်เนาะ 100% water test ပေါ့เนาะ site water test ကိုจม้าโลပြီးရပါတယ် site ထဲမှာပဲไอ้ flow တွေมาจม้าโดีရည်ရည်ဖြန်းပြီးတဲ့ခါကျရည်ရည်ဖြန်းတဲ့ခါကျရင်လဲစစွားလိုမျိုးတော့ဟို black မှာဖြန်းတဲ့လိုမျိုးတော့မရဘူးဆိုရင်တော့မဘလိုနီးနဲ့အနည်းဆုံးရအောင်ဖြန်းမလဲဆိုတဲ့ method တွေအကုန်လုံးနဲ့ကျမတို့လုပ်ပြရမျိုးရှိပါတယ်အဲ့တော့အဆောက်အဦဆောက်ပြီးသွားပြီဒီလိုမျိုးကျမတို့ facet တွေနဲ့ high res building တစ်ခုဆောက်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီဟာပေါ်မှာမှန်နေပေါ်မှာအပြင်ကနေပြီးတော့ဖုံနေမူရအောင်သူကကာထားတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ပေါ်မှာဖုံနေလာကတ်တော့မင်းဟာရရှိရအဲ့တော့အော်နောက်တစ်ခုကသူ့အဖက်မှာသုံးထားတဲ့ accessory လေးတွေပေါ့နော်ကျွန်မတို့သုံးထားတဲ့စက်ခရူလေးတွေတို့နောက်တစ်ခုက gasket ဒီအဲ့မှာမှန်တဲ့ aluminum နဲ့ကိုတွဲထားတဲ့ silicon နေအဲ့ဒါတွေအကုန်လုံးကတက်တန်းတစ်ခုစီရှိပါတယ်တို့မှာတချို့ဟာတွေကကြတော့တက်တန်းတစ်နှစ်နှစ်နှစ်ရှိတယ်တချို့ဟာတွေကတက်တန်းက10နှစ်စီရောရှိကြတာမျိုးတွေရှိအမှတ်ခံတက်တန်းတွေရှိပြီမယ်လို့ဒီတိုင်းပဲကျွန်မတို့နေမိုးရဲရေရဲလေရဲမှာပစ်ထားလိုက်တဲ့အခါမှာအဲ့ပစ္စည်းတွေကလည်းသူ့အနေနဲ့သူပေါ့နော်ဟိုတချို့နေရာတွေကပျက်စီးတာမျိုးတွေရှိရင်အဲ့တော့ပျက်စီးတာမျိုးတွေရှိရောဒီတနေရာမှာပျက်စီးသွားပြီဆိုတာနဲ့ဘာဖြစ်သွားပြီလဲဆိုတော့သူ့ရဲ့ performance တခါတည်းကျသွားတယ်နိအဲ့တော့မိုးရိုးမိုးရွာရင်မိုးရေယူလာမယ် gasket တွေမရှိတော့ဘူးဆိုလို့ရှိရင်လေတွေဝင်လာမယ်လေတွေဝင်လာပြီဆိုလို့ရှိရင် air con တွေဖွင့်ထားပြီဆိုလို့ရှိရင်မှန်နေမှာလာပြီးတော့အခိုးငွေတွေရိုက်တာမျိုးတွေဖြစ်တော့မယ်အဲ့တော့အဲ့လိုတွေမဖြစ်အောင်ကျွန်တော်ဘာလုပ်ပြရလဲဆိုတော့ maintenance တွေလုပ်ပြရတယ်ပေါ့နော်အဲ့တော့ဘလိုနည်းနဲ့ maintenance လုပ်ပြီးလေးရှိလဲဆိုတာကကြတော့အဲ့ပစ္စည်းကိုပြန်ပြန်ပြီးစစ်ပြရတယ်တလွာတစ်ခုချင်းစီမှာလိုက်ပြီးတော့တန်ရှင်းတွေလုပ်ပြီးမယ်တန်ရှင်းတွေလုပ်ပြီးသွားရင်တုံးထားတဲ့ပစ္စည်းတွေဘယ်နေရာတွေကနေကျွကျနေလဲဘယ်နေရာတွေကတော့ကွာနေပြီလဲအကုန်လုံးလိုက်စစ်ရတယ်အသေးစိတ်အဲ့လိုမျိုးဘယ်ခိမှာစစ်လဲဆိုလို့ရှိရင်တော့ဒီဒီဇိုင်နာဒီ facet speciality တွေကတော့ mandalay စစ်နေစစ်မစစ်ဘူးဆိုလို့ရှိရင် every 6 month မှာစစ်ပြရမယ်ဆိုပြီးတော့ recommendation ပေးထားတာရှိတယ်။အဲ့တော့ဘယ်လိုစစ်မလဲပေါ့နော်။ဘယ်လိုစစ်မလဲဆိုတော့အဲ့လိုမျိုးစစ်ဖို့အတွက်ကိုအမြင့်ကနေအောက်ကိုဆင်းလာရမယ့်ဟာတွေဖြစ်တဲ့တကြောင်မလို့ကျွန်တော်တို့ကဒီဇိုင်းအစမှာကလေးက building maintenance unit ဆိုတဲ့ BMU system တစ်ခုကိုတစ်ခါတည်းထည့်ပြီးစဉ်းစားခဲ့ရတယ်။အဲ့တော့အဲ့ BMU ကိုစဉ်းစားတဲ့အခါမှာBDN ရဲ့ type တွေသူရဲ့ access တွေပေါ်မှာမူတည်ပြီးတော့ mono rails နဲ့ Davis and system တွေနဲ့သုံးတာမျိုးတွေရှိတယ်။ဒါက high rise တွေအတွက်ပေါ့နော်။ low rise တွေအတွက်ဆိုလို့ရှိရင်တော့ကိုယ့်အကို bone lick လေးပဲထောင်ပြီးတော့အပေါ်မှာလိုက်ပြီးစစ်ဆေးလို့ရတဲ့ဟာမျိုးနှစ်လွာသုံးလွာလောက်ဖြစ်ဆိုလို့ရှိရင်တော့ bone lick လေးနဲ့သွားပြီးစစ်လို့ရတာမျိုးတွေရှိရတယ်။ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းဟို heavy lick တွေနဲ့ကျွန်တော်စစ်တာမျိုးတွေလည်းရှိတယ်ပေါ့နော်။အော်အဲ့မှာ mono rail system လေးတစ်ခုကိုဒီမှာကျွန်မနမူနာလေးပြပါမယ်။ဒီ mono rail system လေးကစစောလုံးကဟိုကမ္ဘာအမြင့်ဆုံးအရှည်ဆုံးဖြစ်တဲ့တာဝါမှာကျမတို့ mono rail system နဲ့တို့ဒီ building maintenance unit ကိုတည်ဆောက်ထားပါတယ်ဒါတော့ building တစ်ခုလုံးရဲ့အမိုးပေါ်မှာသူကဒီ rail တစ်ခုထားလိုက်ပြီးတော့အဲ့ rail ကနေပြီးတော့ကားက building တစ်ခုလုံးကိုပတ်သွားရယ်ပေါ့နော် building တစ်ခုလုံးကိုပတ်သွားပြီးတဲ့အခါကျတော့မှ collision တဲ့နေရာရောက်တဲ့အခါကျတော့မှကားကိုအတက်ချလုပ်တယ်အတက်ချလုပ်ပြီးတော့ရှိတဲ့မှန်နေနေရာမှာသွားပြီးတော့စစ်တာစစ်တာတွေလုပ်တဲ့ဟာမျိုးပေါ့နော်အဲ့ဒါကိုကြတော့ mono rail system လို့ခေါ်ပါတယ်
เออยังผมยังนอนเนี่ยสาวุรีสโลชินเนาะจมารมโนเรซิสเตนตรงเนี่ยสุดสุดอ่ะเยอะแค่เนี่ยดีกว่าอเมริกาตาวาสโลชินมโนเรซิสเตนโอ้ไปตรงไปคุยไปเนาะดีลวาไลลวาเป็นเนี่ยลวาเลยไม่ดีลวาตรงเซลามีตรงเซไปกว่าฟลูตรงเซไลตรงเซไลมาแต่ขามโนเรซิสเตนเทเกไปเนาะไอ้ห่าเนี่ยตัวเบนเบนเมนินเนี่ยสุนิโกเลิกเดี๋ยวก่อนเนาะอันนี้ก็จะเดวิสแอนซิสเตนเดวิสแอนซิสเตนก็จะรอดีอโมมาเว้ยจมารู้อโมสเล็บออกมาเว้ยซัพพอร์ตอินทัวร์บอร์ดซัพพอร์ตอินนี่ทายไม่รู้อย่างเอาลงทาไปเลยวอร์มาเว้ยพีพีฟลูมาเว้ยพีพีทายทาเลยพี่ว่ามาแมนูเอลี่ไอ้เดวิสแอนเนี่ยลาเช็คพี่จะขาจารอดีคนดูแลเดซินชาร์เรลี่เนี่ยต้องเห็นบุ๋นเนาะแต่ละก็จะรอเดวิสแอนซิสเตนบอกแมนูเอลี่ต้องเนี่ยยังมาพี่มาเนี่ยตัวนี้ต้องทาจาบาร์เนี่ยซิสเตนบุ๋นเลยทาเลียเดวิสแอนซิสเตนนี่ก็ပြောတာမှာเนาะဒီမှာတော့เดวิสแอนရဲ့မြန်မာပြည်မှာအသုံးများတဲ့เดวิสแอนซิสเตนရဲ့ဖွဲ့စည်းတိစောက်ပုံလေးတွေကိုနမူနာလေးကျွန်မပြတ်ထားပါတယ်အဲ့တော့ဒီဆိုရှယ်ဒီဇိုင်နာတယောက်အနေနဲ့ပေါ့เนาะဒီเดวิสแอนซิสเตนကိုလည်းကျွန်မတို့တခြားလောက်စစ်ပြရပါတယ်เนาะowner တယောက် building ရဲ့ owner တယောက်အနေနဲ့ဆိုလို့ရှိရင်အဲ့ဒီเดวิสแอนซิสเตนကိုကျွန်မတို့ဒီ professional engineer တွေရဲ့ဟိုတွက်ထတ်တွက်ချက်ထားတာမျိုးတွေမပါဘူးဆိုလို့ရှိရင်ကျမတို့လက်ခံလေးမရှိပါဘူးအထူးသဖြင့်ဆိုလို့ရှိရင်ဒီမှာကလူအသက်အန္တရာယ်နဲ့ဆိုင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာတိဆောက်ထားတဲ့ material တစ်ခုချင်းစီရခံနိုင်အားတွေရောအောက်ခြေမှာတွဲထားမဲ့ slab နဲ့ဒီ DVN ရဲ့ connection point တွေအားလုံးကအစကျမတို့ professional engineer ရဲ့လက်မှတ်နဲ့ calculation approval ဖြစ်ထားတဲ့ design မဟုတ်ရင်ဒီ system ကို safety ရလဲတုံးဝင်မရှိသလိုကျမတို့ building owner အနေနဲ့လည်းလက်ခံလေးမရှိပါဘူးဒါလေးကတော့နမူနာလေးပါကျမတို့ဒီ facet ရဲ့အပြင်ဘက်မှာ cantilever လိုမျိုးဟိုအမိုးတွေကျမတို့ရှိခဲ့မယ်ဆိုလို့ရှိရင်အဲ့အမိုးတွေကိုတန်ရှင်းလုပ်တဲ့အခါကျရင်တော့ကျမတို့ကဒီအဆောက်အုံရဲ့အပြင်ဘက်ကိုလူက6ထွက်သွားတာဖြစ်ပြီအဲ့လို6ထွက်သွားတဲ့အခါကျရင်သူအမတ်တမဲ့များအဲ့ဘော်မှာရှိရင်အမိုးဘော်မှာရှီကျော်လက်ချော်ဖြစ်လို့ရှော်လဲသွားခဲ့ရင်သူ့ကိုထိန်းပေးမဲ့ထိန်းကျိုးတစ်ခုပေါ့နော် safety line တစ်ခုကိုကျမတို့ဒီမှာအဲ့အမိုးတွေတိုင်းမှာအမိုးတွေတိုင်းမှာကျမတို့ထည့်ပြရပါတယ်ဒီဇိုင်းထည့်ပြီးစဉ်းစားရပါတယ်အဲ့တော့စဉ်းစားပြီးတဲ့အခါကျရင်တကယ်တမ်းကတော့အဲ့ system ကဒီဇိုင်း calculation အရသူတို့ installation လုပ်ထားရဲဆိုလို့ရှိရင်တော့ပြီးပြီပေါ့နော်ဒါပေမဲ့ကျမတို့ကတခါလေကြတော့အဲ့ဒီဇိုင်း calculation လုပ်ထားတဲ့အတိုင်းကိုသူ installation မှာ workmanship error ဖြစ်မှာဆိုလို့တခါလေကြရင် site မှာ testing လုပ်ခိုင်းပါတယ်ဟိုဖြစ်နိုင်ရရှိတဲ့ site testing ပေါ့နော်အနေကလည်းနည်းနည်းလေးဖြစ်မယ်ဒီမှာလည်း safety တွေအကုန်လုံးထည့်ထားတာမျိုးတွေရှိမယ်ဆိုလို့ရှိရင်တော့ကျမတို့သူတို့ကိုဟိုအားလုံးလေးရှိပါတယ်ကိုယ့်အကူပဲစမ်းတဲ့ဟာမျိုးလေးရှိပါတယ်ဒါကတော့ဟို safety ဘိုင်းရဆိုလို့ရှိရင်တော့ကျမတို့ဒီမှာပြလို့တော့မရဘူးပေါ့နော်ဒါပေမဲ့ဒါဟို knowledge အနေနဲ့ကျမသိကျင်လို့ပြတာလေးပါဟိုကိုယ်ရင် site ထဲမှာဘယ်လိုလုပ်ထားသလဲဆိုတဲ့ဟာလေးပါ Okay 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 okayအဲ့လေကတော့ကျမတို့ကိုယ်တိုင်ပဲ site ထဲမှာပေါ့ testing တွေလုပ်ထားတယ်ကိုယ်တွေ design လုပ်ထားပြီးတော့လုပ်ထားတဲ့ဟာတွေကတကယ်ပဲဟိုနောက်တစ်ချိန်မှာ maintenance တွေနဲ့သုံးမဲ့သူတွေအတွက်တကယ်ပဲ safe ဖြစ်ရလားဆိုတာကိုကျမတို့စမ်းပြီးထားတဲ့ဟာလေးပါအဲ့တော့အပေါ်မှာအမိုးတွေပေါ်မှာပဲအဲ့လိုမျိုး safety line လေးတွေ for arrested system လို့ခေါ်ရဲ safety line လေးတွေရှိထားတဲ့နမူနာလေးတွေကိုကျမတို့ reference နဲ့ knowledge sharing လုပ်ပါတယ်ဒီမှာနောက်အဲ့တော့ဒါကအပေါ်ပိုင်းကတော့ design system အနေနဲ့ပြီးသွားပြီးတော့ facet ကနောက်ထပ်တစ်ခုအနေနဲ့ဘာနဲ့ဆက်ဆက်နေသေးလဲဆိုတော့စစောလုံးကကျွန်မပြောခဲ့တဲ့ sustainable building ပေါ့နော် sustainable building ဖြစ်ဖို့အတွက်ကိုတိုင်းကြသွားတာထင်တယ်ဟိုပါလေကျမအင်တာနက်မီးပြတ်သွားလို့ပါအင်တာနက်ပြတ်သွားလို့ပါဒါပေမဲ့တိတ်မကြံတော့ပါဘူးဒီ green smart အကြောင်းလေးပဲကြံတာဖြစ်တဲ့အတွက်ကြောင့်မလို့ကျမဒီမှာပဲနှားလိုက်ပါမရှင်ကျေးဇူးအများကြီးတင်ပါတယ်